ယခုလိုဗီဒီယိုလေးတွေကိုကြည့်ကြင်နေဆိုရင်တူနာရဲ့နာရဲ့ YouTube Channel လေးကို Subscribe လုပ်ပြီးခေါင်းလောင်းလေးနှိပ်သွားဖို့မမေ့ကြနဲ့နော်စကိုင်းတိုင်းဒေသကြီးကတာမျိုးနေရာနေပြီးတော့တူနဲ့ရန်လာလိုက်စေတဲ့မှာပါဝင်ရှင်းနေတာပဲဖြစ်ပါတယ်ရှင်။သမီးကဒီလိုလိုက်စေနေတဲ့တောင်းထမ်းစာလို့လာခဲ့တာ။ဒါပေမဲ့ဒီရောက်တဲ့အခါကျတော့လိုက်စေကိုတစ်ခါတည်းမလွှင့်ရနိုင်နဲ့သမီးကတင်တန်းမျိုးအရင်ဆုံးတက်ရတယ်။ဒါသမီးကကြာစာနဲ့ဝေးกว่าနေဖြစ်တဲ့အတွက်စာတွေကိုတည်တည်ချာချာလိုက်မှတ်ရတယ်။သမီးကလိုက်စေစီဒီမရောက်ခင်တော့ကျတော့အောက်ရှင်အကျိုးအစရနေစခဲ့ရတယ်။အဲ့ဒီအချိန်မှာသမီးကကစားမိုင်းဝင်လာပြီဆိုလို့ရှိရင်မင်္ဂလာပါလို့အရင်ဆုံးနှုတ်ဆက်ရတယ်။သမီးကနှုတ်ဆက်နေလို့ရှိရင်ကစားမိုင်းကသမီးတို့ကိုအလေးမထားတဲ့မျိုးလေးဖြစ်သွားခဲ့ပြီဆိုရှင်သမီးကစိတ်ဆိုးတာမဟုတ်ဘူးအဲ့လိုမျိုးဆိုင်တော့သမီးတို့တကယ်ဝမ်းနည်းမိရပေါ့နော်သမီးကတော့တူနိုင်ရဲ့တော့ line ပေါ်ကနေပြီးတော့ပထမဆုံးစတွေ့ရပေါ့နော်အဲ့ဒီအချိန်မှာကိုတူနိုင်နဲ့မမလူကဝန်ထမ်းနေပေါ့ကိုချင်းချင်းနာနာနဲ့ဆက်ဆံနေခုခုကြကြလည်းမရှိဘူးဝန်ထမ်းနေချင်းချင်းကလည်းအရင်စီလုံးနေပြီးတော့ဝန်ထမ်းနေကစူးစမ်းနေစူးစမ်းတော့လည်းကိုတူနိုင်နဲ့မမလူကစုလေးလည်းချင်းမြင့်နေမြေတော်မြောက်ပေးတယ်အဲ့ဒါကြောင့်မလို့သမီးကတူနိုင်ရဲ့တော့ရွေးချယ်ဖြစ်သွားတာပါရှင်အလုံးမဲမင်္ဂလာပါကျွန်တော်နာမည်ကတော့ကျော်စွန်လင်းဖြစ်ပါတယ်ကျွန်တော်ရဲ့မွေးရစာတရားတော်မန္တလေးမလျားနေလာပြီးတော့တူနိုင်ရတာရဲ့ live စေးပြိုင်ပွဲမှာဝင်ရောက်ရှင်နိုင်ခြင်းဖြစ်ပါတယ်တူနိုင်ရတနာရဲ့ဗောလေဝန်ထမ်းလေးပုံမှာထားတဲ့မိသားစုစိတ်သက်တည်ပြီးတော့ပျော်ပွဲရှင်ပွဲတွေအဲတနေ့တစ်ခါလုပ်ပေးတဲ့ bonus ပွဲတွေဝန်ထမ်းတွေကိုဆရာတို့ကသာသမီရင်းချလို့ပဲသာပြီးသဘောထားပြီးတော့စောင့်ရှောက်ပေးတယ်အဲ့လိုမျိုးချက်တွေကိုမြင်ရတယ်ဗော live ပုံမှာတွေ့ပြီးကျွန်တော်လုံးဝကြိုင်းနေတတ်ပြီးတော့ကျွန်တော်လာလျှောက်လာတယ်ကျွန်တော်လုပ်ရသွားတဲ့အချိန်မှာကျွန်တော်ကရွှေဆိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့တစ်ခါမှတွေ့ကြုံမရှိဘူးအမှကျွန်တော်ကြောက်စိတ်တစ်ခုပေါ်လာတယ်ဗောလေအမှကျွန်တော်တို့အလုံးစားခွင့်တဲ့အချိန်မှာပေါ့ဆိုင်ကိုတန်းဖွင့်ပြီးတော့မရောမဲနဲ့ကျွန်တော်တို့ကတင် जा ရေးဆိုပြီးတော့တီးတန့်ရက်နှစ်ပတ်လောက်ကျွန်တော်တို့ချိန်ယူပြီးတော့တင် जा ပေးရဲ့ဒီလိုမျိုးအလုံးရှင်ရဝန်ထမ်းတွေပေါ့ကောင်းတာကတော့ကျွန်တော်တို့ဒါပထမဆုံးအမြင်တွေ့ရချင်တာပေါ့မင်္ဂလာပါကျွန်တော်နာမည်ကျော်စိုးလင်းပါဒါကျွန်တော်နေရဲ့အိမ်ဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့ချစ်ရတဲ့တော်ပါလိုက်ခဲ့ကြအောင်ဒါနဲ့ငါတို့ပညာရရတော့သူ့ကိုယ်ပိုင်းလောက်ခွဲထောက်နိုင်ရူတော့တိုင်းပြည်အောင်ဝန်သားပြီ။ခုအလုပ်တစ်ခုရသွားတယ်ဆိုတော့ကုန်ပြီရဲ့ပြီးတော့ခုနိုင်ရတာကိုလည်းဒီအများကြီးတင်တယ်ကျွန်တော်ဆိုလို့ရှိရင်အရင်ကလုပ်ငန်းတွေကြောင့်ဘာမှမရှိဘူး။အမှလုပ်ကိုဝင်တဲ့ချိန်မှာတော့ပညာပုံမတွေကသင်ပေးတယ်ပညာရေးခွဲတွေရတယ်ဒီပိုင်းမှမှမိကက်တော့သင်ပေးတယ်အားရတဲ့တကယ်ကျေးဇူးတင်တယ်။ဟောသူအလုပ်မရှိတော့ကတိုင်းတော့ဘုတ်တုတ်ကြီးခိုင်းနေတယ်ဒီလိုခုနိုင်ရတာလောက်ခွဲရကြောင်းဘန်းသွားပါတယ်အဲ့ဒါကခုကဘုံလဲရှိတာပေါ့ဘယ်လိုမျိုးမှသူတယောက်ပဲပါသွားတယ်။ပါလာခဲ့ရင်တော့တိုင်းပြည်ကလာပါတယ်။ကျွန်တော်ငငယ်လေးကတည်းကအဲ့လိုပြီးပြီးပြီးနေလို့အဲ့လိုပြီးပညာလို့နဲ့ဆက်တဲ့လုပ်ငန်းတွေကိုတော့ဘောကြရည်ဒီကြောက်တော့ကျွန်တော်နဲ့အံဝင်ခင်းတာဖြစ်တယ်။ပြီးတော့ပါလာခဲ့လို့ရှိရင်အားကြီးပြောပြရအောင်။ဒီမှာတော့ပေါင်းတင်မကောင်းတဲ့ဟာတွေတွေ့ကြတော့ဟုတ်တယ်မလား။အရှက်စီအရှက်စီတော့ကိုကြည့်တော့လုပ်ငန်းကူလည်းကြတော့ပေါင်းတင်ကောင်းလည်းတွေ့တယ်နော်။ပေါင်းတင်ကောင်းလည်းတွေ့တယ်။လုပ်ငန်းကိုလည်းကျူးသားလုပ်ဖွယ်ဖြစ်စီတယ်။နိုင်ငံလာရင်မှလည်းအောင်မြင်ကြတာပါရဲ့လို့ရှိရင်လည်းကျွန်တော်ကျွန်တော်ကြီးဆောင်ရတဲ့အဖေရောအမေရောအတော်လို့ပေါ့လေကျွန်တော်တို့ပေါင်းပေါင်းနဲ့ထားမယ်မမတို့ပြောမလို့ဘာလဲလိုက်စေးတကတဲ့ကြိမ်ပွဲပါသွားတယ်အဲကဘူးတက်လဲလို့အဲ့ဒါဥမာလေးထက်ပြီးတော့လိုက်စေးကြိမ်ပွဲကြီးလေထက်လောက်အောင်ပါလေရန်ကောင်ကလည်းသူထက်ပြန်ရအောင်ပါလိုက်စေးကြိမ်ပွဲကြီးထဲမှာပါလို့အဲ့လိုမျိုးဆိုတဲ့အခါကျရင် TV တွေပဲဟုတ်တယ်မှာပါလာတော့မှမမတို့လည်းစိတ်ထဲမှာဘယ်လိုနေလဲလို့မေးတာတန်တရာအောင်ရအောင်တော့ပြပါအဲမြန်ဆိုင်ပြလည်းလုံးဝပြပြချာအော်အားလုံးမင်္ဂလာပါရှင်စုဦးဆောင်တဲ့အဖွဲ့လေးမှာမောင်လေးကျော်စလေးနဲ့ညီမလေးချစ်ပူဝေတို့အပြင် live stream စကားနဲ့ဖွဲ့ထဲမှာပါဝင်ခဲ့တဲ့အတွေ့အကြုံဖြစ်ပါတယ်ရှင်အားလုံးမင်္ဂလာပါရှင်သမီးနာမည်ကတော့ဖူးပါကျွန်တော်နာမည်ကတော့အလင်းဖြစ်ပါတယ်မနီမီကဒီငကလေးကိုအားပေးသွားပြီ live မှာညီမလေးရေယူမယ်ဆိုရင်အမတို့ကကစ္စတမာကိုတန်ပြိုင်လက်ခုပ်တီးပေးမယ်ဘယ်လေးရှိရယ်ဘယ်လေးကိုတီးမယ်เนาะပြီးရင်မတို့ကစ္စတမာနှုတ်ဆက်နေလေးပေါ့ဒါကမတို့နှုတ်ဆက်ခြင်းအဖြစ်เนาะကစ္စတမာတွေကကစ္စတမာနှုတ်ဆက်ခြင်းအဖြစ်သူစုတောင်းစကားတစ်ခုကြောင့်သူတို့ယေတနာလည်းပြည်မယ်သူတို့ရဲ့စိတ်ထဲမှာလည်းပြုံးခွင့်ရှာဟုတ်ကဲ့မနီမီကငကလေးယူပါပါရှင်เนาะလက်ခုပ်လေးယူပါရှင်ရှင်ဒီငကလေးကိုဝယ်ယူရရနေစားပြီးတော့ယေနာရှိရယေနာလာယေနာများစွာတူပါပါစေညာဘက်မေဘက်ကအဝေးညဘကတလဲကျင်းနိုင်ပါစေ။ဒါရောင်းမြင်လေးသူတို့လေးတွေဟာစိန်ကြောင်းရွှေကြောင်းလုံးဝမသိရတဲ့အတွက်ကြောင့်ပေါ့နော်။သူတို့တင်ကြားပေးတဲ့အချိန်မှာပဲပေါ့နော်။အခက်အခဲများရှိခဲ့ပါတယ်ရှင်။နောက်လာမယ့် live stream ပွဲကြီးမှာမရွေဝေအပေးမှုကသူတို့အတွက်ခွန်အားတစ်ခုဖြစ်တယ်လို့အားစိတ်တစ်ခွက်လည်းဖြစ်ပါတယ်ရှင်။သူတို့လေးရဲ့အနိုင်ရရှိဖို့အတွက်မရုဘကနေအများကြီးအများကြီးဝယ်ရန်ပေးပါ။အများကြီးအများကြီးဝယ်ပေးပါလို့ဆိုရနေတတ်ဆိုပါတယ်ရှင်။အားလုံးကိုချစ်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။ကျွန်တော်တို့ကတော့ရှင်ကြံဒီ live stream ပွဲဆိုရင်ပိုင်းတဲ့ပွဲကြီးကျမတို့မှာ
ွဲရာရှိရတာပြည့်စက်များကကိုကျင်းနေတဲ့အဖွဲကိုအသေးလေးရှင်းလေးနဲ့အားပေးရင်ဆွေရိုက်မလိုက်ပါမို့လက်